basic grammar in use unit အခုဆိုရင်66ကိုရောက်နေပါပြီ66ကခေါင်းကြီးလေးက a cake some cakes count noun တွေနဲ့ non count noun တနည်းပြောရင် countable noun တွေနဲ့ uncountable noun လို့ရဲ့အပိုင်းနှစ်ပါသူတို့ section A section B နဲ့ section C ဆိုပြီးတော့ကဏ္ဍသုံးခုနဲ့ဖွဲ့စည်းထားတာတွေ့ပါတယ်အခု section A မှာတော့ an ဆိုတဲ့တစ်ခုတစ်ကောင်တစ်ယောက် an ဆိုတဲ့စလုံးလေး article လေးနဲ့ some ဆိုတဲ့ article တို့ရဲ့သုံးပုံသုံးနည်းလေးတွေကိုဒီ section A မှာရှင်းပြမှာဖြစ်ပါတယ်အဲ့တော့မရှင်းခင်မှာပုံလေးတွေကိုချက်ကြည့်အောင်ညာဘက်ချမ်းကပုံလေးတွေရှိတယ် apple ဆိုရင် an apple ပန်းသီးတစ်လုံး some apples ပန်းသီးအချို့ဒီလိုသုံးတယ်နောက်အောက်မှာ some cheese သုံးလို့ရှိရင်လည်း a piece of cheese ဒီလိုသုံးလို့ရတယ်နော် apple ဆိုရင် count noun ပေါ့ cheese ဆိုရင် uncount noun ပေါ့ apple ဒီ count noun လည်းခေါ်မယ် countable noun လည်းခေါ်မယ် cheese ဒီ uncountable သို့မဟုတ် non count သို့မဟုတ် uncountable noun လို့လည်းခေါ်လို့ရတယ်ဆိုတော့ဒီလိုလေးတွေသုံးတတ်တယ်ဆိုတာကိုပြပြထားတာပါဒါလေးကိုသူကဒီလိုရှင်းပါလိမ့်မယ်နော်ကြည့်အောင်အဲ့တော့ a and plus singular count noun မှာ a နဲ့ n ဟာတဲ့တစ်ခုရင်းဖြစ်တဲ့ရည်တွက်လို့ရသောနာမ်များနဲ့တွဲ၍သုံးဆွဲပါတယ်ဥပမာကားဆိုရင် count noun ရည်တွက်လို့ရသောနာမ် apple ဆိုရင် count noun ရည်တွက်လို့ရတဲ့နာမ် shoe ဆိုရင်လည်း count noun ရည်တွက်လို့ရတဲ့နာမ်တွေဖြစ်တယ်ဆိုတော့သူတို့နဲ့ a နဲ့သို့မဟုတ် n နဲ့တွဲလို့ရှိတယ်ဥပမာဆိုအောက်မှာ I need a new car a new car ဒီနဲ့တွဲသွားတယ်နောက်က car ဆိုတဲ့ count noun လိုက်တယ် Would you like an apple နော် an apple ဆိုတဲ့ count noun နဲ့ n ခါနဲ့တစ်ခုဆိုတော့လည်းပေါ်လို့အောင် an apple လို့သုံးသွားတာဖြစ်တယ်နော်ဒါကအောက်မှာ some ကြတော့ some ဒီတဲ့သူတို့ရဲ့ count noun အများကြီးဖြစ်တဲ့ရည်တွက်လို့ရသောနာမ်များနဲ့တွဲသုံးတယ်ဥပမာ cars apples shoes နော်အဲ့တော့ cars ဆိုတာအများကြီးနော်ရည်တွက်လို့ရတဲ့နာမ်အများကြီး apples ရည်တွက်လို့ရတဲ့နာမ်အများကြီး shoes ရည်တွက်လို့ရတဲ့နာမ်အများကြီးဖြစ်တယ်ဥပမာအောက်မှာ I need some new shoes some new shoes ဒီလိုသုံးသွားတယ်နော် some ကို shoes ဆိုတဲ့ countable noun အများကြီးနဲ့သုံးတယ် Would you like some apples နော်ပန်းသီးတချို့ကိုလိုရှိသလားလို့မေးတာဖြစ်တဲ့some ကို apples ဆိုတဲ့တွက်လို့ရတော့နာမ်အများကြီးနဲ့တွက်သုံးတာတွေ့တယ်နော်သို့တော့အောက်မှာ some ကို non count noun လို့ခေါ်တယ် uncountable noun နဲ့လည်းတွက်သုံးတာလည်းတော့တွေ့လိမ့်မယ်နော်ဒီမှာရှိပါတယ်အဲ့ဒါဥပမာလေးတော့တစ်ချက်ကြည့်ပေါ့သူကဘာပြောတာလဲ non count noun လို့ခေါ်တဲ့ uncountable noun လေးက water money music ဟုတ်လားဒါတွေက non count တွေပဲနော်ဒီတွက်လို့မရဘူး uncountable noun တွေဖြစ်တယ်အောက်မှာကတ်ရဲ့ I need some water ငါရေချို့လိုတယ်လို့ပြောတာ water ကိုဘာနဲ့တွက်ထားလဲ some နဲ့တွက်ထားတယ် water က non count noun ဖြစ်တယ် Would you like some cheese နော် some cheese ဆိုတာဒိန်ခဲတချို့နော်မင်းလိုချင်လား Would you like a piece of cheese လည်းသုံးလို့ရတယ် Would you like some cheese လည်းသုံးလို့ရတယ် cheese ဆိုတာ uncount noun သို့မဟုတ် uncountable noun ဖြစ်တယ်ဒီတော့ some ဒီနော်သူ့အပေါ်မှာ plural countable noun ဆိုတဲ့တွဲသုံးတယ်လို့ဟုတ်လား uncountable noun ဆိုတဲ့တွဲသုံးတယ်ဆိုတာကိုဒီမှာနော်နှစ်မျိုးသုံးပြထားတာတွေ့တယ်အခုဆက်လက်ပြီးတော့ compare a and some နော် a နဲ့ some နဲ့ compare လုပ်တယ်ဆိုတာတိတ်တော့လဲနော်ပြဿနာတော့မရှိပါဘူး a ကထင်ရှားပါတယ်တစ်ကိုပြောတာလေ some ကတစ်မှမကတာကြီးနော် some ဆိုတာအများကြီးဖြစ်ဖို့အများကြီးနဲ့သုံးတာများပါတယ်သို့တော်လည်းခုနပြောသလို uncountable noun နဲ့လည်း some သုံးခွင့်ရှိတယ်လေ countable noun အများကြီးနဲ့သုံးခွင့်ရှိတယ် uncountable noun နဲ့သုံးခွင့်ရှိတယ်ကြည့်ရအောင် Nicole bought a hat some shoes and some perfume ဒီဘောကြရမှာ Nicole ကဘာတွေဝယ်လဲကြည့်အောင်အော်တိုတစ်လုံးဝယ်တယ် shoe ဖက်နဲ့တချို့ဝယ်တယ်ရေမိုးတချို့ဝယ်တယ်ဆိုတော့အုတ်ထုကတော့ countable noun တစ်ခုပဲ A နဲ့သုံးသွားတယ် shoes ကတော့ countable noun ဖြစ်တယ်သူ့ကို some နဲ့သုံးသွားတယ်
perfume ကျတော့ uncountable noun ဖြစ်နေတယ်သူလည်း sam နဲ့သုံးသွားတယ်နော်အဲ့တော့ sam ကနောက်ကနှစ်ခါတွေ့တယ် countable noun အများကြီးနဲ့သုံးတယ် uncountable noun တွေလည်း sam ကသုံးခွင့်ရှိတယ်ဆိုတာကိုဒီနေရာလေးမှာသတိထားကြပါနော်အဲ့ဒါကြောင့်ကြည့်လိုက်ပါ I read the newspaper made some phone calls and listened to some music လို့ပြောကြလေးဒီကြောင့်ရှိတယ်ငါသတင်းစာဆောင်ဖတ်တယ်ပြီးရင် phone call တချို့ခေါ်တယ်listen to some music ကြတော့လေတေဂီတာတချို့နားထောင်တယ်ကြည့်အောင် a newspaper သတင်းစာတစ်စောင်ဆိုတော့ A နဲ့သုံးသွားတယ် countable noun တစ်ခုပဲမလို့ A နဲ့သုံးတယ် phone calls ကြတော့ countable noun အများကြီး sam နဲ့သုံးသွားတယ်နောက် music ကြတော့ uncountable noun uncount noun noncount noun ဖြစ်တယ်သူကြတော့လေ sam နဲ့သုံးသွားတယ်ဒီမှာ sam ဒီဟုတ်လား countable noun အများကြီးနဲ့လည်းသုံးတာတွေ့ပြန်ပြီuncountable noun နဲ့သုံးတာတွေ့ပြန်ပြီအဲ့တော့ဒီမှာ sam လေးရဲ့ထူးခြားချက်ဟာcountable noun အများကြီးများနဲ့ uncountable noun များကိုသုံးခွင့်ရှိတယ်ဆိုတာလေးကိုသတိထားလိုက်ပါဟိုဆိုတော့ဆက်လက်ပြီးတော့ session B ကိုကြည့်ပါ session B မှာ many nouns are sometimes count and sometimes non-count noun တော်များများဟာတစ်ခါမှာ countable ရေးပြလို့ရတဲ့ noun တွေဖြစ်တယ်လို့တစ်ခါမှာ non-count လို့ခေါ်တဲ့ uncountable noun ရေးပြလို့မရတဲ့ noun တွေဖြစ်နေလဲသုံးတာရှိတယ်ကဲဒီတန်းလေးကိုကြည့်အောင်ဒီမှာ a cake ဆိုတာ count noun ပေါ့ some cakes ဒါလည်း count noun ပဲ cake မှာ s ထည့်ထားဟုတ်ပြီသို့တော့ဒီဘက် grade တဲ့ခါကျတော့ some cake သူကြတော့ cake ပဲသုံးတယ်ဒါ uncount noun ဖြစ်နေသုံးတာ a piece of cake some cake တနည်းအားဖြင့် a piece of cake တူတူပဲ uncount noun ဖြစ်နေသူကို cake ကိုသုံးသွားတာရှိတယ်ဒါတော့ဒီ cake ဆိုတဲ့ noun လေးဟာတစ်ချိန်မှာသူက count noun ဖြစ်တတ်တယ်တစ်ချိန်မှာ uncount noun ဖြစ်တယ်ဆိုတာကိုဖော်ပြတာဖြစ်တယ်ဟုတ်ပြီ order ပုံဆက်ကြည့် a chicken ကျက်သားဟုတ်လား a chicken သုံးတယ်ဟုတ်လားအများကြီး some chicken ဆက်သုံးသွားတယ် some chicken ဆိုလဲဒါကျက်သားများလို့ပြောတာပေါ့ဟုတ်လားဒါဒီဘက်ချမ်းကဒါ count noun ဖြစ်ပြီးသုံးသွားတာနော်သို့တော့ဒီဘက်ချမ်းကိုကူးတဲ့ခါကျတော့ some chicken ကျတော့သူက uncount noun ဖြစ်သွားပြီဟုတ်လား non-count noun လည်းခေါ်တယ် uncountable noun လည်းခေါ်တယ်ဒီလိုမြင်ခြင်းကို all ခံရတယ်a piece of chicken လို့လည်းဆိုသုံးတယ်ဆိုတော့ဒီဘက်ချမ်းကညာဘက်ချမ်းကနောက်ဆုံးဘယ်ဆွန် sorry ညာဘက်ဆွန်ကပုံလေးဆိုရင်ဒါပါလေသူ့အတွက်ဒီ chicken ဆိုတာကိုပဲ non-count noun တနည်းအားဖြင့် uncountable noun ဖြစ်နေသုံးသွားတာဆိုတော့ဒီ chicken လည်းပဲတစ်ချိန်မှာcount noun ဖြစ်နေတယ်လို့တစ်ချိန်မှာ uncount noun လည်းဖြစ်နိုင်တယ် non-count noun လည်းဖြစ်နိုင်တယ်ဆိုတော့တွေ့ရပါတယ်compare a paper နဲ့ some paper ကိုကြည့်အောင်a paper ဆိုတာကစက္ကူကိုပြောတာပေါ့နော် a newspaper ကိုပြောတာသတင်းစာတစ်စောင်လို့အဓိပ္ပာယ်ရတယ်some paper ကျတော့ဒါစက္ကူကိုပြောတာစက္ကူတချို့ကိုပြောတာအောက်မှာ I want something to read ငါဖတ်စရာတစ်ခုခုလိုတယ် I'm going to buy a paper ဆိုရင်ငါသတင်းစာတစ်စောင်ဝယ်တော့မယ်လို့ပြောတာသို့တော့တဲ့ but သို့တော့တဲ့နောက်တစ်ကြောင်းကျတော့ဗာလဲ I want to make a shopping list ငါဈေးဝယ်ဖို့စီးရင်လည်းလုပ်ချင်တယ်တဲ့ I need some paper ငါစက္ကူတချို့လိုတယ်a piece of paper ဟုတ်လားစက္ကူအပိုင်းအစားတစ်ခုလိုတယ် not a paper ဆိုတာဒါသတင်းစာကို not a သတင်းစာတို့ကိုပြောတာမဟုတ်ဘူးသတင်းစာမဟုတ်ပါဘူးစက္ကူကိုသူပြောတာ shopping list ဆိုခေါ်တဲ့ဈေးဝယ်စီးရင်လုပ်ဖို့အတွက်ဆိုရင်တော့ဟုတ်လားစက္ကူပဲလိုတယ်အဲ့တော့ paper ကိုသူဘယ်လိုသုံးသွားလဲ some paper လို့ခေါ်တဲ့ uncountable noun ဘဝနဲ့သုံးသွားတယ်။သုံးလို့ရှိရင် a piece of paper ဆိုပြီးတော့ uncountable noun ဘဝနဲ့သုံးသွားတာတွေ့ပါတယ်။ဟုတ်ပါပြီအခု section C ကိုကြည့်အောင် be careful with ဆိုတာလေးပြောတာလဲဆိုရင်ဒါလေးနဲ့သတိထားရမယ်ဒီစလုံးတွေနဲ့သတိထားပါတဲ့။ဒီစလုံးတွေကဓမ္မရေးထားတယ် advice ဆိုစလုံးမျိုးကြံပေးသည်ကြံဉာဏ် bread ပေါင်မို့ furniture ပရိဘောဂ hair သပင် information သတင်းအချက်အလက် news သတင်း weather မိုးလေဝသ walk အလုပ်စတာတွေကဒီစလုံးတွေနဲ့သူကသတိထားပြီးသုံးရမှာဖြစ်တယ်။ဒါကြောင့်လည်းဒီစလုံးတွေကရှုပ်တတ်တယ်။ဒီမှာဆိုရတယ် these nouns are usually non-count non-count ဆိုတာ uncountable noun ဆိုတာနော်ဒီ noun တွေကအများတန်းလိုပဲကြည့်တလို့မြင်ရတဲ့ noun တွေဖြစ်တယ်။ so ထို့ကြောင့် you can say သူ့ကို a တွေ n နဲ့သုံးလို့မရနိုင်ဘူး a bread မရဘူး an advice မရဘူး and they can be plural သူတို့ဟာအများကြီးနေတယ်ဟုတ်လားမဖြစ်နိုင်ဘူး advices ဆိုတာမျိုးမရနိုင်ဘူး
furniture ဆိုတာလေမရနိုင်ဘူးပြန်ပြောပါမယ် be careful with ဆိုတာလေးကိုဖြတ်ကြည့်ပါနော်ဒီစလုံးများနဲ့သတိထားပါ advice အကြံဉာဏ် bread ပေါ်မှု furniture ပြည်ဘောက hair ဆိုပြီး information သတင်းအချက်လက် news သတင်း weather မိုးလေဝသအခြေအနေ work လုပ်ငန်းနော်စတာတွေဟာနော်ဒါသတိထားမယ် noun တွေဖြစ်တယ် these nouns are usually noun count ဒီ noun တွေဟာအများတန်းလိုပဲဒီတက်လို့မရတဲ့ noun တွေဖြစ်တတ်တယ် so ထို့ကြောင့် you can say an သူတို့ရှိမှာ an တက်ပြီးသုံးလို့မရဘူးဥပမာ a bread မရဘူး an advice မရဘူး and they can be plural သူတို့အများကြီးလည်းမရနိုင်ဘူးဘာဖြစ်လို့လဲ advisor ရေးလို့မရဘူး furniture ရှိလို့မရနိုင်ဘူးဆိုတာလေးကိုမှာဖော်ပြထားတာရှိတယ် okay ဒါဆိုလို့ရှိရင်သူ့ကိုသုံးကြည့်မယ်ဥပမာလေးတွေကြည့် Can I talk to you တဲ့ငါမျိုးကိုစကားပြောလို့ရမလား I need some advice မှန်ပါတချို့တော့အကျဉ်းဉာဏ်လေးလိုအပ်နေတယ်not an advice an advice လို့သုံးလို့မရဘူး an တက်သုံးလို့မရဘူး advice က noun count noun ဖြစ်တယ်တနည်းအားဖြင့် uncountable noun ဖြစ်တယ်နောက်တော့ I'm going to buy some bread ဘာမှမချို့ဝယ်တော့မယ် not a bread ဘာမှတစ်ခုလို့သွားပြောလို့ a bread လို့သုံးလို့မရပါဘူးနောက်တော့မှာ they've got some nice furniture in their house သူတို့အိမ်ထဲမှာကောင်းတဲ့ပြည်ဘောကတချို့ရှိတယ် not furniture ဆို furniture တို့သုံးလို့မရဘူးပြည်ဘောကကို s ပေါင်းသုံးလို့မရဘူးနောက်တော့မှာ Lauren has very long hair Lauren မှာသိရှိတဲ့သပင်ကြီးရှိတယ်အဲ့ဒါကို hair မှာ s တက်ပြီးတော့ hair ဆိုသုံးလို့မရပါဘူးတဲ့နောက်တော့မှာ Where can I get some information about hotels in Mexico City မက္ဆီကိုမြို့ကြီးမှာ hotel နဲ့ပတ်သက်ပြီးတော့သတင်းအချက်အလက်တချို့ငါဘယ်နေရာကရနိုင်မလဲsome information လို့ပဲသုံးပါအဲ့ဒါ not information မှာ s တက်ပြီးတော့ရေးလို့မရပါဘူးဟုတ်ပါပြီအဲ့တော့ကြောင့်မှာ listen နားထောင်လိုက်ကြပါ I've got some good news ဟာမှာသတင်းကောင်းတချို့ရှိတယ်ဟေး some good news က s ပါတော့လည်းပဲသူက uncountable เนาะဒီနေ့အဖြစ် noun count နောက်မှာတော့ s နဲ့သူကအဆုံးသတ်ထားတာဆိုတော့လည်းအများကြီးမဟုတ်ပါဘူးအဲ့တော့ not a good news လို့သုံးလို့မရပါဘူး a good news ဆိုရေးခွင့်မရှိပါဟုတ်ပါပြီအဲ့တော့ကြောင့်မှာ it's nice weather today ဒီနေ့ရာသီဥတုတာရတယ် nice weather ပဲသုံးမှာ a nice weather လို့သုံးလို့မရပါဘူး a တက်သုံးလို့မရပါဘူးဘာဖြစ်လို့ weather ကnoun count noun ဖြစ်နေပါတယ် Do you like your job မင်းအလုပ်ကိုမင်းကြိုက်လား Yes ကြိုက်တယ် but it's hard work ဒါပေမဲ့အလုပ်ကပြင်ပန်းနေ hard work ပဲသုံးပါ not the hard work a ထည့်ပြီးတော့ at hard work လို့သုံးလို့မရပါဘူးနောက်ဆုံးတစ်ကြောင်းမှာ we say a job job ကြတော့ a job လို့သုံးလို့ရတယ် work ကြတော့ a work ရေးလို့မရဘူးဟုတ်ပြီနော်အဲ့ job ကြတော့ a job ပဲသုံးပါဥပမာအဖြစ် I've got a new job ငါအလုပ်တစ်ခုရတယ်လို့သုံးပါအဲ့ဒါကို a new work လို့ရေးခွင့်မရှိပါဘူး job ကြတော့ count noun ဖြစ်သွားပါပြီ work က uncount noun non count noun ဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ရှင်းလင်းချက်ဒီမှာပြီးသွားပါပြီခုလိုချင်းကလေးတွေပဲကိုကြည့်အောင်ပထမလေးချင်းက 66.1 မှာတော်တော်ရုပ်ပုံလေး၄ပုံနဲ့မြေပုံလေး၄ချောင်းအောက်မှာဖြည့်ပြရမယ်တစ်ချောင်းနမူနာဖြည့်ထားတယ်ကြိုးစားပြီးတော့ဖြည့်ကြည့်မယ်ပြီးရင် 66.2 ရှိတယ်သူလည်းရုပ်ပုံလေးတွေပါတယ်သူကမြေကုန်6ချောင်းရှိပါတယ်တစ်ချောင်းနမူနာဖြည့်ထားပါတယ်သူပြီးသွားလို့ရှိရင် 66.3 ရှိပါတယ်သူကတော့မြေကုန်စုစုပေါင်း9ချောင်းမိထားတယ်တစ်ချောင်းနမူနာဖြည့်ထားပါတယ်ပြီးရင် 66.4 ပါသူကတော့စာလုံးနှလုံးနဲ့ကတစ်လုံးလုံးရွေးရမှာဖြစ်ပါတယ်မြေကုန်အလုံးပေါင်း10ချောင်းရှိပါတယ်သူ့ကိုလည်းစူးစမ်းပြကြည့်ပါနောက်နောက်မှာအဖြေများတွေ့ထားပါတယ်အဖြေများနဲ့ပြီးရင်တက်ဆိုင်ကြည့်လို့ရတယ်အားလုံးအဆင်ပြေကြပါပါ